တဥ်ကိုစားသင့်တဲ့အကြောင်းများတဥ်ဟာလူတိုင်းမိဘစားသုံးနိုင်တဲ့အစားအစာဖြစ်ပါတယ်။ဒါကြောင့်တဥ်နဲ့ပတ်သက်ပြီးတော့သိသင့်တဲ့အရာလေးတွေကိုစာဖတ်သူတွေအတွက်ရေးသားလိုက်ရပါတယ်။တဥ်ဟာမျိုးလုံးအတွက်ကောင်းမွန်တဲ့အစားအစာဖြစ်ရုံမကပဲခန္ဓာကိုယ်အတွက်ခွန်အားကိုပါရရှိစေကြောင်းသိရပါတယ်။ဒါ့အပြင်စက်သားတွေကိုတန်ဆန်းစေတဲ့ဂုဏ်သတ္တိပါဝင်တာကြောင့်အမျိုးသားတွေအတွက်စားသင့်တဲ့အစားအစာတစ်ခုလို့ဆိုရမှာပါ။ဒါရင်မကဘူးကျဲ့ဥကိုမနှက်စာဖြစ်စားမယ်ဆိုရင်ဝိတ်ကိုကြသေးနိုင်လို့အယံဝနေတဲ့အမျိုးသားဒါမှမဟုတ်အမျိုးသမီးတွေကျဲ့ဥကိုမနှက်စာဖြစ်စားသုံးပါလို့ဒါအပြင်အမျိုးသမီးရင်သားကင်ဆာကိုတောင်ကျဲ့ဥကကာကွယ်ပေးနိုင်လို့အမျိုးသမီးများစားသုံးတင်ပါတယ်